မင်္ဂလာပါအခုကတော့ကိုယ့်ရဲ့ကွန်ပျူတာသို့မဟုတ်ကိုယ်ဝယ်မဲ့ကွန်ပျူတာမှာပါဝင်တဲ့ system တွေကြီးတဲ့နေကိုရှင်းပြပြဖြစ်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်ဒီ this PC ပေါ့နော် this PC ကို click တစ်ချက်နှိပ်ပါနှိပ်ပြီးတော့ကျွန်တော် right click အောက်ဆုံးက property ပေါ့နော်ဒီမှာဗာကြည့်လို့ရမလဲဆိုတော့ကျွန်တော်ဒီကွန်ပျူတာမှာပါဝင်တဲ့ memory RAM ပေါ့နော်ဒီမှာဆိုရင် install RAM က 8GB ဆိုတော့ဒီကွန်ပျူတာကကျွန်တော် RAM 8GB ပေါ့နော်နောက်တစ်ခုကကျွန်တော်ဒီ system type ပေါ့နော်ဒါကကျတော့ကျွန်တော်ဒီ set မှာတင်ထားတဲ့ Windows က 32bit နဲ့တင်ထားတာလား 64bit နဲ့တင်ထားတာလားဆိုတာကိုကြည့်တာပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်ဒီ set က Windows ဘယ်လောက်တင်ထားတာလဲပေါ့နော်ဒီမှာဆိုရင် Windows 10 Pro တင်ထားတယ်နောက်တစ်ခုကကျွန်တော်ဒီ install on ပေါ့နော်ဒါကကျတော့ကျွန်တော်ဒီ set မှာတင်ထားတဲ့ Windows ကဘယ် date မှာပေါ့နော်ဘယ် date မှာတင်ထားတာလဲဆိုတာကိုကြည့်လို့ရပါတယ် Okay ပြီးတော့ကျွန်တော်ဒီကောင်ပေးလိုက်မယ်ပြီးတော့နောက်ထပ်တစ်နေ့ပေါ့နော်နောက်ထပ်တစ်နေ့ကကျွန်တော်ဒီကွန်ပျူတာရဲ့ဒီဘယ်ဘက်အောက်တောင်းကကျွန်တော်ဒီ stats ဆိုတာကို click တစ်ချက်နှိပ်ပါနှိပ်ပြီးတော့ကျွန်တော်ဒီမှာ task test manager လို့ရိုက်လိုက်ပါရိုက်လိုက်ကျွန်တော်ဒီဘက်မှာ open ဆိုတာရှိပါတယ်ဒါလေးကို click တစ်ချက်နှိပ်ပါနှိပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ performance ကို click တစ်ချက်နှိပ်ပါအရင်ဆုံးကျွန်တော်ဒီ CPU ပေါ့နော် CPU ကကြတော့ကျွန်တော်ဒီ i5 ကိုအသုံးပြုထားတယ်နောက်ကကျွန်တော်ဒီ9500ကကြတော့ကျွန်တော်ဒီရှေ့ဆုံးစလုံးကကျွန်တော်ဒီမှာ9ဆိုတော့ဒါဒီ set ရဲ့ generation က7 generation ပေါ့နော်နောက်တစ်ခုကကျွန်တော်ဒီ memory ပေါ့နော် memory ကကြတော့ကျွန်တော်ဒီမှာဆို 8GB ပေါ့နော်ဒါဆိုရင်ကျွန်တော်ဒီ set က memory RAM 8GB ရှိတယ်ပေါ့နော်အဲ့ဒီမှာကျွန်တော်နောက်ထပ်ဗာကြည့်စရာရှိလဲဆိုတော့ကျွန်တော်ဒီမှာ slot use ပေါ့နော် slot use ကဒီမှာ 1 of 2ဆိုတော့ဒီ memory ကိုကျွန်တော်နောက်ထပ်ထပ်ပြီးတော့တိုးလို့ရတယ်ပေါ့နော်သူ့ရဲ့သဘောကတော့ slot က2ခုရှိတာမှာတစ်ခုပဲအသုံးပြုရသေးတယ်ဒီတစ်ခုမှာသူက8GB ရှိတယ်ပေါ့နော်ဒါဆိုရင်ကျွန်တော်1 of 2ဆိုရင် memory RAM ထပ်ပြီးတော့တိုးလို့ရတယ်ဒီ slot မှာကျွန်တော်2 of 2ဆိုရင်ကျတော့ဒီနေရာမှာပေါ်နေတဲ့ memory အတိုင်းပဲကျွန်တော်ထပ်ပြီးတော့တိုးလို့မရတော့ဘူးเนาะနောက်တစ်ခုကကျွန်တော်ဒီ disk disk ကကြတော့ကျွန်တော်ဒီ memory ဘယ်လောက် GB ပါလဲဆိုတာကြည့်တာပေါ့နော်ဒီမှာဆိုရင် capacity ကကျွန်တော်ဒီ 112GB ပါတယ်ပေါ့နော်ဒီမှာမှကျွန်တော်နောက်ထပ်ဗာကြည့်လို့ရလဲဆိုတော့ကိုယ့်ရဲ့ set ကကျွန်တော်ဒီ HDD သုံးထားတာလားဒီ SSD သုံးထားတာလားဆိုတော့ကြည့်လို့ရတယ်ပေါ့နော်ဒီ set မှာဆိုရင်ကျွန်တော်ဒီ memory ရဲ့ type က SSD ပေါ့နော်ဒီအခုနောက်ပိုင်း set တွေကတော့ကျွန်တော်ဒီနေရာမှာ SSD နဲ့အသုံးတာများလာတယ်ပေါ့နော်ဒီ SSD နဲ့ HDD ကဘာကွာခြားလဲဆိုတော့ကျွန်တော်ဒီ SSD ကကြတော့ဒီ HDD တဲ့စာရင်ကျွန်တော်ဒီ data ကူးတာတွေမြန်နေကျွန်တော် software တွေဖွင့်ရတာကျွန်တော်ပို့ပြီးတော့မြန်ဆန်တယ်ပေါ့နော်Okay နောက်တစ်ခုကကျွန်တော်ဒီ graphic ပေါ့နော် graphic ကကြတော့ကျွန်တော်ဒီမှာဆိုရင် 359GB ဆိုတော့ဒီ set ရဲ့ဒီ graphic ကကျွန်တော် 4GB ရှိရပေါ့နော်ဒီ graphic ပါတယ်ဆိုရင်ဒီ software တွေကကျွန်တော်အမြင့် software အမြင့်တွေသုံးလို့ရတယ်ကျွန်တော် game တွေပေါ့နော် game တွေကျွန်တော်ဆော့လို့ရတယ်ပေါ့နော်ဒီနေရာမှာကျွန်တော်တချို့ set တွေကကျွန်တော် graphic နှစ်ခုသုံးထားတယ်ဆိုရင်ကျွန်တော်ဒီ graphic ကကျွန်တော်ဒီမှာဆိုရင်0နောက်တစ်ခုကကျွန်တော် graphic 1ဆိုပြီးတော့ထပ်ပေါ်နေပါလိမ့်မယ်ဒီမှာကတော့ကျွန်တော် graphic တစ်ခုတည်းသုံးထားဖြစ်တဲ့အတွက်ကျွန်တော်ဒီမှာ graphic ဒီတစ်ခုတည်းပေါ်နေတာပေါ့ဟုတ်ပြီနော်ဒါကတော့ကျွန်တော်ဒီကွန်ပျူတာတစ်လုံးမှာပါဝင်တဲ့ system ကြည့်တဲ့နေ့ပေါ့ဟုတ်ပြီနော် Okay ဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုအားလုံးနားလည်မယ်ထင်ပါတယ်